ပေရူးနိုင်ငံအနောက်ဘက် Pacific သမုဒ္ဒရာနဲ့မြင်းပြိုင်လိုဖြစ်နေတဲ့ Indies တောင်တန်းတွေထဲမှာအင်မတန်မှထူးခြားတဲ့တောင်ကြီးတစ်ခုရှိပါတယ်။ Spain လို Angasan လို့ခေါ်တဲ့တောင်ကြီးကတခြားတောင်တွေနဲ့မတူဘဲအယောင်ဆုံးလိုဖြစ်နေလို့ Rainbow Mountain သက်တမ်းတောင်ကြီးလို့တင်စားခေါ်ကြပါတယ်။လွန်ခဲ့တဲ့နှစ်ပေါင်းသန်းနဲ့ချီကမြေအောက်ပြည့်ရဂျော်ဂျီတွေတစ်ခုနဲ့တစ်ခုပွတ်တိုက်မိရကဖြစ်လာတဲ့သဘာဝရဲ့ဖန်တီးမှုတစ်ခုပါကူစကိုဒေသမှာရှိတဲ့ဒီအောင်ဆုံးတောင်ကြီးကိုအရင်တုန်းကအပြင်ကလူတွေသိမ့်မသိခဲ့ကြပါပဲအခုတော့ကဘာလက်ခီးတဲ့တွေကိုဆွဲဆောင်ထားရနေရတစ်ခုဖြစ်နေပါပြီခရမ်းရောင်စိမ့်ပြရောင်အနီရောင်ရွှေရောင်စတဲ့အရောင်တွေဖြစ်နေတဲ့တောင်ဂျော်ဂျီကိုမြင်ရဖို့ပေ16,000အမြင့်ရှိတဲ့တောင်ထိပ်ကိုနှစ်နာရီလောက်တက်ကြရပါတယ်အခုဆိုရင်ရောင်စုံတက်တန့်တောင်ကြီးကိုတက်ကြတဲ့ကဘာလက်ခီးတဲ့တနေ့ကို1,000လောက်ရှိပါတယ်။ခုလိုနိုင်ငံစုံကဧည့်သည်တွေလာကြတဲ့အတွက်ဒေသခံတွေဝင်ငွေရလို့ဝမ်းသာနေကြပါတယ်။ Más dedicamos lo que es la ganadería y la agricultura. ကျွန်တော်တို့တစ်သလုံးတိရစ္ဆာန်မွေးမြူရေးနဲ့လေယာဉ်စိုက်ပျိုးရေးကိုပဲလှုပ်လာကြတာပါ။ဓမ္မလူတွေကတိတ်ဆင်းရကြတယ်လေ။အထက်တန်းကျောင်းအထီးတန်းနိုင်မှုအခွင့်အလမ်းလည်းမရှိကြပါဘူး။အခုတော့ရောင်စုံတောင်တန်းကြီးတွေကြောင်းအလုတ်ကင်တွေပေါ်လာပါတယ်။ကျွန်တော်တို့လိုမိဘတွေအနေနဲ့အနာဂတ်ဆိုတာကိုစဉ်းစားလာနိုင်ကြပါတယ်။ပိုကောင်းတဲ့ဘဝတွေပိုင်ဆိုင်ဖို့စိတ်ကူးလာနိုင်ကြတာပေါ့ဗျာ။ဒါအမေရိကတိုက်ပါတာရှိတဲ့ဘိုးမပါတဲ့တက္ကလအုပ်အမျိုးနွယ်ဝင်သိုးနဲ့ခတ်ဆင်ဆင်တူတဲ့အယ်ပါကာတရိတ်ဆန်တွေကိုမွေးမြူဝင်ငွေရှာကြတဲ့ဒေသခံတွေအတွက်တော့ကမ္ဘာလက်ခီးသွွားလုပ်ငန်းကရတဲ့ဝင်ငွေကအားတက်စရာဖြစ်ပါတယ်။ဒီဒေသမှာနေကြသူတွေဟာပမ်ပါချီရီမူလဌာနေတိုင်းရင်းသားတွေဖြစ်ကြပါတယ်။နေရာအတီတကြားမဟုတ်ဘဲရေချီယာမျက်နှာကိုလှည့်လည်နေထိုင်ခဲ့ကြသူတွေပါ။စိုက်ပျိုးမွေးမြူဝင်ငွေရှာရတဲ့လုပ်ငန်းကိုဆွန့်လွှတ်ပြီးအမေဇုန်တစ်တောကြီးတွေကအန်ဒီယယ်များလာတဲ့တပ်တူတွင်တူလုပ်ငန်းတွေမှာသွားပြီးအလုပ်လုပ်နေကြသူတွေလည်းမနည်းပါဘူး။အခုတော့ပမ်ပါချီရီတိုင်းရင်းသားတွေအနေနဲ့သူတို့ဘိုးဘွားပိုင်မြေပေါ်လာကြတဲ့ကဘာလက်ခီးတွေကိုတယောက်ကို $3စီကောက်ခံဝင်ငွေရှာလို့ရနေပါပြီ။ဒါကြောင့်ပမ်ပါချီရီလူမှုအတိုင်းအဝိုင်းအတွက်တစ်နှစ်ကိုဝင်ငွေဒေါ်လာ4သိန်းလောက်ရတယ်လို့ဆိုပါတယ်။ဒါပေမဲ့ဝေးလံခေါင်ဖြားပြီးတော့အခြေခံအဆောက်အုံတွေမရှိတဲ့ဒေသမှာကဘာလက်ခီးတွေအတွက်အခက်အခဲတော့ရှိပါတယ်။ No estamos preparados ahorita.Nos falta mucho para la atención de turistas, por ejemplo, en el camino. ကျွန်တော်မှာဘာမှပြင်ဆင်ထားတာမရှိပါဘူး။ကဘာလေးဧည့်သည်တွေအတွက်နေရေးထိုင်ရေးသွားရေးလာရေးအားလုံးအားနေပါတယ်။ကားတွေရပ်ဖို့နေရာတွေမရှိဘူး။တဲခုဖို့နေရာတွေမရှိသေးပါဘူး။ကျွန်တော်တို့စီလာကြတဲ့ဧည့်သည်တွေအခုထက်ပိုကောင်းတဲ့အတွေ့အကြုံတွေရစေချင်ပါတယ်။စောင်းခိုတဲ့ဘဲငန်းတွေလာလေးရှိတဲ့စိတ်မြင်နေရာကိုအခုကားရနာရပါကင်နေရာကြီးလှုပ်ထားပါတယ်။ဘောလုံးကွင်း၅ကွင်းစာလောက်ရှိတဲ့နေရာမှာမနေ့တိုင်းတောင်တက်ဖို့လာကြတဲ့ဧည့်သည်တွေရဲ့ကားတွေနဲ့ပြည့်နေတယ်လို့ဒေသခံတွေကပြောပါတယ်။ဧည့်သည်တွေကြောင့်ဝင်ငွေရလို့ဒေသခံတွေကဝန်တာမျှော်လင့်ချက်တွေတက်လာကြပေမဲ့တဘာဝပတ်ဝန်းကျင်ထိန်းသိမ်းသူတွေကတော့ခီးသွွားဧည့်သည်တွေကြောင့်အဖိုးမဖြတ်နိုင်တဲ့တဘာဝပတ်ဝန်းကျင်အလှတွေပျက်စီးကုန်မှာကိုစိုးရိမ်နေကြပါတယ်။တယံဇာတတွေပေါ်တဲ့ဒီတောင်တန်းကြီးတွေမှာနိုင်ငံတကာတပ်တူတွင်လုပ်ငန်းတွေကလည်းလာရောက်လှုပ်ကိုက်နေကြတာမို့ရှောင်းဆုံတက်တန်တောင်ထိပ်စီသွားတဲ့လမ်းရတချို့နေရာတွေမှာတော်တော်လေးမြေပြိုပျက်စီးမှုတွေဖြစ်ခဲ့ပါတယ်။တောင်ထိပ်ရောက်အောင်ခြေချင်းတက်နိုင်တယ်လို့မြင်းစီပြီးလဲတက်နိုင်ကြပါတယ်။ရှောင်းဆုံတိုင်းရင်းသားဝစ်ဆောင်တွေအပြားကြီးကြီးရိုးရာအုပ်ထုပ်တွေစောင့်ထားကြတဲ့ဒေသခံတွေကဦးဆောင်ပြီးတော့မြင်းတွေနဲ့တောင်ထိပ်တက်ရတာကလည်းနိုင်ငံတကာကကဘာလက်ခီးတွေတွေအတွက်အတွေ့အကြုံသစ်တစ်မျိုးပါ။နှစ်နာရီကျော်တက်ပြီးတော့တောင်ထိပ်ရောက်သွားရင်တော့စမ်းကျယ်လာတဲ့သဘာဝအလှကိုခံစားနိုင်ကြပါပြီ။ Eso que vale la pena.Es algo digo la yara pimaya jo de que nat bare. Dapon ne ma mien ya yin Photoshop ne ayang song la aw mya lout tha da la lo thin ya bare. Da baime ayang song taung dan ji de ko ko dai mien twet ya raw ma yong nai la aw ma be. Inga lu myo ro ye yin che mu amwe nit twe ko le la nai ne. Inga myo haung ji shi ya Machu Picchu taung ji so le Peru nai gan ye a chin ga ya niya de khu phit bare. Machu Picchu lo ka ba le khi twa long gan aw mien ni de niya re ga ni Pampa Cherry dai yin da re a ni ne.ရှိရှိခံခီးသွွားလုပ်ငန်းကိုလေလာအတူယူနိုင်ဖို့တဘာဝပတ်ဝန်းကျင်ထိန်းသိမ်းသူတွေကမျှော်လင့်နေကြပါတယ်။လူမှုကွန်ရက်တွေရဲ့ကျေးဇူးကြောင့်ရောင်စုံတက်တန့်တောင်ကြီးရဲ့အလှကိုသိသူတွေပို့ပို့များလာတာနဲ့အမျှကိုယ်တိုင်မြင်တွေ့ကျင်တဲ့ကဘာလက်ခီးသွွားတွေကလည်းဒီကိုမရောက်ရောက်အောင်လာနေကြပါတယ်။ဒေသခံတွေကတော့သူတို့ဘိုးဘွားအစဉ်အဆက်အထုတ်အမြတ်ထားခဲ့ကြတဲ့တက်တန့်လို့အယောင်ဆုံးဖြစ်နေတဲ့တောင်ကြီးကိုအခုလိုကဘာတဝန်းကဧည့်သည်တွေတကူးတကလာကြည့်နေကြတဲ့အတွက်ဂုဏ်ယူနေကြပါရဲ့ရှင်။